ပကံကျောင်းမြို့နယ်ရှိတရပါဟိုတယ်ကနေလှုပ်ထုတ်ခံမှုအတွက်ဖြည့်ရှင်းပေးဖို့တမရနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ပြည်ထောင်စုဝန်ကြီးနှစ်ဦးထံစာပေးပို့ထားရလို့တရပါဟိုတယ်လုံသမားတွေကပြောပါတယ်။အိုလာ28ရက်နေ့မနက်ပိုင်းကရန်ကုန်မြို့မှာဘန်နူလာလန်နဲ့ဘူအောင်ကျော်လန်တောင်အိုလံမေးတာဝန်မှာရှိတဲ့မြန်မာ Press Freedom Center မှာပကံကျောင်းမြို့နယ်တရပါဟိုတယ်မှာအလုံသမားတမန်ကခေါင်းဆောင်နဲ့လုံသမားများကိုအလုံမှထုတ်ပယ်ခဲ့ပြီးအလုံပြန်လည်ရရှိဖို့ပြည်ရင်းပြည်ပလှုပ်ရှားမှုများပြုလုပ်ခဲ့ပေမဲ့တနည်းကြတဲ့အထိအလုံပြန်လည်ခံထားမှုမရှိတဲ့ပေါ်တင်းသာရှင်နေပွဲပြုလုပ်ပြောကြားခဲ့ပါတယ်တရပါဟိုတယ်မှာလုံထုတ်ခံခဲ့ရတဲ့အလို့သမားတွေရဲ့ပြဿနာကိုဖြေရှင်းပေးဖို့အတွက်နိုင်ငံတော်ရဲ့တာဝန်ရှိသူတွေထံစာပေးဖို့တောင်းဆိုထားရလို့တရပါဟိုတယ်ခြေကံလုံသမားအဖွဲ့အစည်းဥက္ကဋ္ဌကိုနေမျိုးဝင်းကအခုလိုပဲပြောပါတယ်ဒါကြောင့်ကျွန်တော်တို့တရပါဟိုတယ်ကအလို့သမား12ယောက်ကိုဒီဟိုတယ်စီးပွားရေးကျဆင်းနေဆိုတဲ့အကြောင်းပြချက်တစ်ခုနဲ့အလို့ထုတ်ပါတယ်အလို့ထုတ်တဲ့အတွက်ကျွန်တော်တို့ကချင်းချင်းညှိနှိုင်းဆွေးနွေးမှုတွေလုပ်တယ်အလို့ပြန်ခံမှုပြီးမှကျွန်တော်တို့ကဆန္ဒပြမှုလုပ်တယ်သပိတ်မောက်တာတွေလုပ်တယ်အဲ့တော့တပိတ်မှောက်တော့ကြတော့ကျွန်တော်တို့ဆက်နေရကိုဟိုတယ်တွေကနေလာပြီးဝင်းရံနဲ့23ယောက်ရှိပါတယ်အဲ့ဒီ23ယောက်ကိုကအခုအလုပ်ထုတ်ပြလိုက်တာပါအဲ့တော့ကျွန်တော်တို့အခုလူပေါင်း30ကျော်ရဲ့အလုပ်ထုတ်ခန်းထားတဲ့အချိန်ကတစ်နှစ်ကျော်သွားပါပြီတစ်နှစ်ကျော်သွားတော့အခုချိန်ဒီဘာမှပြည်လည်မှုလည်းမရရှိသေးဘူးပြည်လည်မှုမရရှိတဲ့အပြင်ကျွန်တော်တို့အလုပ်သမားတွေဒါပြစ်ဒဏ်ကျကျွန်တော်ထောင်နေကြခဲ့ပဲတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ပကံဒေသမှာနောက်ဒါမျိုးမဖြစ်အောင်ပြည်ရန်အခုဖြစ်နေစေဖြစ်တဲ့တရပါဟိုတယ်အလုပ်သမားပြဿနာကိုအများဆုံးပြေလည်စေအောင်ဆိုပြီးတော့ပကံဒေသခံတွေကနေပြီးတော့ဈေးတွေတွေပါတယ်ကားသမားတွေပါတယ်မြင်းလဲသမားတွေပါတယ်ပြီးရင်အဲအလန်းညွန်တွေပါတယ်ပြီးရင်အလုံသမားလူတန်းစားတွေပါတယ်အဲ့တော့ဒေသခံတွေကလက်မှတ်ပေါင်း600ကျော်နဲ့ကျွန်တော်တမဒစီကိုစာတင်ထားတယ်တမဒစီတဲ့တဆောင်တင်ထားတယ်ပြီးရင်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ရောင်ဆန်းစုကြည်စီကိုလည်းတဆောင်ပြီးတော့ဟိုတယ်နဲ့ခီးသွားလာရေးဤတော်စုဝင်ကြီးဦးအောင်မောင်စီတဆောင်ပြီးရင်အလုံသမားလူဝင်မှုကြီးကြရေးနဲ့ဤသူအင်အားဝင်ကြီးဌာနအဲဤတော်စုဝင်ကြီးဦးသိန်းဆွေစီတဆောင်ပို့ထားပါတယ်အဲ့တော့ကြတော့ဒီဒါမျိုးတွေပကံဒေသမှာမဖြစ်ဖို့ပြီးရင်တရပါအလို့သမားပြဿနာကိုလည်းအများဆုံးဖြေရှင်းပေးဖို့တောင်းဆိုတာပါအဲ့ဒီတင်းသာရှင်းတဲ့ဘက်မှာတရပါဟိုတယ်မှာအလို့ထုတ်ခံရတဲ့လူသမားတွေနဲ့ပကံကျောင်းမြို့နယ်ဟိုတယ်ချစ်သူမြို့နယ်အလို့သမားများအဖွဲ့အစည်းမှာတာဝန်ရှိသူတွေကတရပါဟိုတယ်ရဲ့အလို့သမားများအလို့ထုတ်ခံမှုနဲ့ပတ်သက်ပြီးရှင်းလင်းခဲ့ကြပါတယ်